ရန်ကုန်ကလူကကြီးကိုကောင်းစစ်တွေလူကမှမဖြစ်လို့ဒီကလူတွေကလည်းဒီလူတွေကမောင်းရကောက်ဆွဲနေတော့မလားအကြောင်းကြောင့်မှာဒီလိုလူတွေကုသိုလ်ပြုနေကြပါရဲ့ဘယ်ကမှလင်းနော်ဒီနေ့2ရက်3လ2026ခုနှစ်တပေါင်းလပြည့်နေ့ပဲဖြစ်ပါတယ်မနက်ခင်းအာယုံ4နာရီမှာမော်တင်စောမှာရှိတဲ့အမရာကျောင်းတိုင်လေးမှာမိဘနှစ်ပါးကိုရည်စူးပြီးတော့ကျင်းသူမိဘတွေကိုအမှုထားပြီးတော့ကျွန်တော်တို့ဇနီးမောင်နှံကဘုရားဘူးသွာလာတန်ဃာတော်များနဲ့ဘုရားဘူးလာရောက်ကြတဲ့မိဘဖြစ်သူတို့အတွက်မွေးငါခောက်ဆွဲအချိန်300တီတီကိုလာရောက်ပြီးတော့လူရန်ကျူငွေအခမ်းဖြစ်ခဲ့ပါတယ်ဒါကတော့မော်တင်စွန်းရဲ့ကျောင်းတိုင်ဆရာတော်ဖျားပဲဖြစ်ပါတယ်ဆရာတော်ဖျားကဥဆောင်ပြီးတော့ကျွန်တော်တို့ရဲ့စတုဒေသအလူပွဲလေးကိုဆောင်ရွက်ပေးရတာပဲဖြစ်ပါတယ်ဆရာတော်ဖျားတချို့နဲ့ဖျားခေါ်ဘကလူကြီးအုတ်ချုပ်ရည်မှုတို့ကလည်းကျွန်တော်တို့ရဲ့ဒီပွဲလေးကိုကူညီဆောင်ရွက်ပေးခဲ့ကြပါတယ်အလူမကြီးကတော့အချင်မှုတူနဲ့ဟိုကြည့်ကြည့်ဒီနေ့ကတော့တော်တော်စီကားတဲ့နေ့လို့ပြောလို့ရတယ်။ဘုရားမှာရောဘုရားရင်ပြင်မှာရောဘုရားခြေရင်းမှာရောဘုရားရဲ့ဒီပြဝိအပြင်ဘက်မှာရောနေတဲ့လူအုပ်ကြီးမဟုတ်ဘူးအများကြီးပဲ။အခုကမနေ့9နာရီလေးခွဲသွားပြီဆိုတော့အားလုံးပြင်ဆင်ပြီးသွားပြီပေါ့နော်။ဒါကြောင့်မို့လို့ဖျားဘူးလာတဲ့တန်ဃာတော်တွေဖျားဘူးလာတဲ့မိဘဖြစ်သူတွေအတွက်အခမ်းကျွေးမှုကိုစတင်ပြင်ဆင်နေတာပဲဖြစ်ပါတယ်။ကျောင်းတိုင်းဆရာတော်ဘုရားကြီးကလည်းပုံပေးပါတယ်။တန်ဃာတော်များကလည်းပုံပေးပါတယ်။အဲ့ဒါပြီးတော့ဖျားဘူးလာတဲ့ဧည့်သည်များကလည်းသူနေရာနဲ့သူလာရောက်ပြီးတော့စနစ်တကျသုံးဆောင်တာကိုလည်းတွေ့ရပါတယ်။တကယ်ကိုကြည်နေဖို့လည်းကောင်းတယ်လှူရကြိုးလည်းနဲ့တယ်ပေါ့နော်။ကျွန်တော်တို့မနစ်ကထက်ဒီနေ့ကပို့ပြီးတော့စီရဲလို့လည်းဆရာတော်ဘုရားကြီးကကျွန်တော်မိန့်ပါတယ်။ကျွန်တော်လည်းတကယ်ကိုပီတိဖြစ်ပါတယ်ကျွန်တော်တို့လှူတဲ့နေ့မှာဒီမော်တင်ဆွန်ဖျားမှာစီစီကကပူဖြစ်တယ်ဆိုတာသိရတော့ဝမ်းသာမိပါတယ်အမရာကျောင်းတိုက်ထဲမှာကျွန်တော်တို့ကအခမ်းကျိုးမွေးတာဆိုတော့တခါဆိုလို့ရှိရင်အပြင်မှာလဲလူဦးရေကအများကြီးပဲရက်ဆောင်နေကြတာပြီးတော့အတွင်းမှာလဲအယောက်100ကျော်လောက်ရှိတယ်အဲ့လိုမျိုးကျွန်တော်တို့ကကြွေရတာပေါ့နော်ဆိုတော့အပြင်မှာစောင့်နေတဲ့သူတွေကလည်းစိတ်ရှိရှိနဲ့စောင့်ပေးကြတယ်။ဒါတို့လည်းခေါ်ပေးကြတဲ့အတန်ကိုကျွန်တော်တို့ပြန်ကြားရတယ်။အဲ့အတွက်အားလုံးကိုကျေးဇူးလည်းအများကြီးတင်ပါတယ်။အခုလိုလူတန်းခွင့်ရတဲ့ကုသိုလ်တွေကိုထပ်တွေ့ရရှိကြပါစေ။